ပလက်ဖောင်းပြည်သက်ကြီးအားလုံးပဲမင်္ဂလာပါနင်္ဂပလက်ဖောင်းပြည်သက်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကနေပေါင်း ရခိုင်အချင်းနှစ်ပေါင်းများစွာတုန်းကအခြေချနေထိုင်သူတွေအမေရိကရဲ့ပထမဆုံးကိုလိုနီနယ်ချဲ့သူတွေဟာအလက်စကာကနေအခုခေတ်အမေရိကန်တို့ရောက်ရှိဖို့ပစိဖိတ်ကမ်းရိုးတန်းလမ်းကြောင်းကိုအသုံးပြုခဲ့ကြတယ်လို့သုတေသီတချို့ကယုံကြည်ကြပြီးအများပြားကတော့မြေစင်းကြံလမ်းတွေထက်ရော့ကီတောင်တန်းတွေကိုဖြတ်သန်းအသုံးပြုခဲ့ကြတယ်လို့ယုံကြည်ထားကြပါတယ်။ထောင်နဲ့ချီတဲ့စတက်ဗီဗစ်ဆန်ရုပ်ကြွင်